ဒီဟုံးရဲ့ရေကဲတက်တာလေးနဲ့မိတ်ဆက်ပေးပါစေ။ Timber Glass နဲ့ပြုလုပ်ထားတဲ့ခံရတဲ့မျက်နှာပြင်မိသားစားတတ်တာစေတဲ့ Eco Mode ကျဲဝန်းလာတဲ့အတွင်းခန်းနဲ့တကားလေးပေါက်တောင်ပါတာဆိုတော့အင်ရှင်မတွေအတွက်အထူးသင့်တော်ပါတယ်။ဒါကြောင့်တင်းတင်းနဲ့ဈေးနှုန်းကာရှိကန်နဲ့အရေးသွေးနဲ့ဒီဟုံးအဲ့ဒါကတော့နောက်ထပ်ဘယ်လိုမျိုးတွေထပ်တွေ့နောက်ထပ်ကကြတော့ကျွန်တော်ကနည်းနည်းတော့ဟိုပြိသက်အတွက်ပါဇာလန်းဆန်ညွန်ရွေးချယ်ပါတယ်နောက်ဒါရိုက်တာဟိုကိုနည်းနည်းလုတ်ကန်မဲ့အဖွဲ့အစည်းရွေးချယ်ပါတယ်အဲ့အတွက်ဟိုအရန်များများတော့မရည်ရွယ်ထားပါဘူးဟုတ်ကောင်းမွန်တက်ရက်တဲ့ကုမ္ပဏီနဲ့တွေ့တဲ့အခါကောင်းမွန်တက်ရက်တဲ့ဇာညွန်ကိုရိုက်ခွင့်ရတဲ့အခါကျရင်ရိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့လောလောဆယ်စီစဉ်ထားပြီးသားရောရှိလားစီစဉ်ထားပြီးသားရှိပါတယ်ခင်ဗျစာတူတွေနဲ့ရှိပါတယ်ဟုတ်ဟုတ်အဲ့ဒါဒီနှစ်ထဲရိုက်ဖြစ်မှာတော့ဟုတ်ကဲ့ရိုက်ဖြစ်ပါတယ်ဟုတ်ဒါဆိုရင်ကာရက်တာဘိုင်းကြတော့ရောအာမပြောသေးဘူးဗျစာတူတွေကမပြောစေချင်သေးဘူးဟုတ်ကဲ့ဟုတ်အဲ့တော့ပရိသတ်တွေကနောက်တစ်ခုကရဲရိုက်ကဒီကူရိုစိတ်ဘူးတဲ့အရာတွေကနေလွန်မြောက်လာခဲ့ပြီလို့လည်းပြောထားတယ်ပရိသတ်တွေကစိတ်လည်းအေးချင်ကြပြီပေါ့နော်အဲ့ဒီအရာနဲ့ပတ်သက်လို့ရောရဲရိုက်ပြောပေးပါစိတ်အေးပါရောဒီလောက်တိုင်းတာလောက်အချိန်ကြာကြီးကျွန်တော်ဟိုလူကောင်းပကတိဘဝနဲ့နေခဲ့ပြီပဲဟာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကိုဒီအနုပညာကိုအာယုံဝင်စားတက်လုံးနဲ့ရဲရိုက်ကအနုပညာအလုပ်တွေကိုအာယုံဝင်စားနေမှုအပြင်ပေါ့နော်တခြားအားလက်ချိန်မှာဘာတွေထပ်လုပ်ဖြစ်လဲဒါပဲလုပ်တယ်ဗျဟုတ်ဇက်တွေပါရောရေးဖြစ်တာရှိလားအဲရှိတယ်စိတ်ကူးထဲမှာတော့အများကြီးပဲခြားရေးထားရည်လည်းရှိတယ်ဟုတ်ဇလန်းတွဲလည်းရိုက်ချင်တယ်ဆိုလို့လေရိုက်ဇလန်းတွဲရိုက်ချင်တယ်ဆိုတာကကြတော့တသက်မှာတစ်တွဲပေါ့တသက်မှာတစ်ခါလောက်ပေါ့ဟုတ်ကိုတိတ်ကြိုက်တဲ့ဇလန်းတွဲမျိုးတွေ့လာရင်ရိုက်ချင်ပါဟုတ်လက်ရှိလူငယ်ဟိုမျိုးသက်တဲ့ driver လည်းအများကြီးထွက်လာတယ်လေအဲမျိုးသက်တဲ့ဖန်တီးမှုတွေလည်းအများကြီးရှိလာတယ်ဟုတ်အဲ့လိုလူငယ်လက်တွဲကျင်တဲ့စိတ်ကူးပြောရှိတာပေါ့ရှိတာပေါ့ဆိုပိုတော်ရလို့ကျွန်တော်ခန်းစားရပါတယ်ဟုတ်ဟုတ်အဲ့တော့အခု fan ကပြောင်းသွားပြီလေဟုတ်ကဲ့ဟုတ်အရင်ကနေပုံစံတော်တော်ကြီးချိန်းသွားတာတွေ့ရတယ်ဟုတ်ရှင်ကူက industry ကအဲ့ဒီပုံမှာရဲ့လိုက်လို့မြင်တယ်အဲ့ပုံမှာကြတော့အဲ့ကြတော့ခုနကပိုတော်ရဆိုတဲ့လူငယ်တွေလိုပဲပိုတော်ရလူကြီးရှိကြတယ်လေအဲသူတို့လက်ထဲမှာရှိပါတယ်အော်သူတို့အကူအမောပါပဲဟုတ်ဟုတ်လောတဲ့ရိုက်ပါရင်ထပ်လုတ်ဖြစ်ဖို့ရှိမယ်ဆိုရင်ရောအော်လောလောဆယ်ကားရိုက်ဖို့ပဲရှိပါတယ်ဟုတ်အော်ကားရိုက်ဖို့ကအနည်းဆုံးဘယ်တော့ဖြစ်မလဲအနည်းဆုံးဒီလောက်ကိုပေါ့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဟုတ်ခုလိုအချိန်ပေးပြီးဖြစ်ပြီးတာကျေးဇူးဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်